အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ No Ballo ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကို PUBG Mobile ဘက်ကနေဒီ Spider-Man Mode နဲ့ပတ်သက်ပြီးမှ Achievement Mission အသေးတစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီ Achievement မှာကြည့်မယ်ဆိုရင်တကယ်ချင်းတော့အနေနဲ့တော်တော်လေးကိုလွယ်ကူတဲ့ Mission တွေဆော့ပြီးမှအဓိကအပြင်တော့ Achievement Point 20ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီ Achievement Mission ကိုဘယ်လိုဖြည့်ရမလဲအသေးစိတ်ဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive.Okay ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့ပုံမှန်အတိုင်းဆိုရင်တော့ကျွန်တော် achievement mission ကိုပေါ့ဗျာဒီက mission နဲ့ဝင်မှာ achievement mission နဲ့ဝင်တာပဲဖြစ်ပါတယ်ဗျာဒါပေမဲ့ဒီ update ကနေစပြီးကြည့်မယ်ဆိုရင်တော့ achievement mission ကိုကျွန်တော်ဒီထဲမှာတွေ့မြင်ရမှာမဟုတ်ပါဘူးတကယ်ကျွန်တော် achievement mission နဲ့ဝင်ခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့ profile နဲ့ဝင်မှာအဲ့ဒါပြီးဒီမှာကြည့်မယ်ဆိုရင် achievement ဆိုရင်မှတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုကျွန်တော်ဝင်ရတာဖြစ်ပါတယ်အောက်ဆုံးမှာကြည့်မယ်ဆိုရင် general လို့တွေ့မြင်ရမှာဖြစ်ပါတယ်ဒီထဲဝင်ပေးပါဒီမှာကျွန်တော်ပထမတစ်ခုပေါ့ဗျာ Spider-Man No Way Home ဆိုတဲ့ achievement mission ပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ achievement mission ရောဖြည့်ပြီးသွားပြီပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်တော့ achievement point နဲ့ဆင်းတဲ့ supply grade coupon တစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာအဓိကတော့ကျွန်တော် achievement point ကကျွန်တော်အရေးကြီးတာပဲဖြစ်ပါတယ်ဗျာကျွန်တော် okay ဆိုတော့နှိပ်လိုက်ပါမယ်တကယ်ချင်းနေအားလုံးပဲမြင်နေတဲ့အတိုင်းဒါဆိုကျွန်တော်ဒီ achievement mission ကိုဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဒီ achievement mission မှာကြည့်မယ်ဆိုရင်တကယ်ချင်းတော့နေစုစုပေါင်းပေါ့ဗျာဒီကကျွန်တော် mission 4ခုကိုတွေးမြင်ရမှာဖြစ်ပါတယ်ဒီ mission 4ခုကိုဖြည့်လိုက်ပြီဆိုရင်တော့ achievement point 20နဲ့နောက်တစ်ခါ supply grade တစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီ4ခုလုံး mission ကိုတကယ်ချင်းတော့နေတပွဲထဲမှာဖြည့်စီရမလို့ပါဘူးဗျာကြိုက်တလောက်ပွဲဖြည့်လို့ရတာဖြစ်ပါတယ်နောက်တစ်ခုကဒီ achievement mission ကိုကြည့်မယ်ဆိုရင်တော့31ရက်နောက်ဆိုရင်တော့ PUBG Mobile ဘက်ကနေဖြုတ်ချလိုက်မှာပဲဖြစ်ပါတယ်ဗျာဒါကြောင့်ပေါ့ဗျာတကယ်ချင်းတော့နေဒီ achievement mission ကိုမြင်မြင်ဖြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာโอเคဒီ achievement mission တွေကိုဘယ်လိုဖြည့်ရမလဲဆိုတော့တစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဆိုတော့ကျွန်တော်နောက်ကစပြောရအောင်ဗျာနောက်ကစပြောတယ်ဆိုရင်တော့နည်းနည်းကျွန်တော်အဆက်အဆက်ရှိမှာဖြစ်ပါတယ်အောက်ဆုံးတစ်ခုကိုကြည့်မယ်ဆိုရင် defeat the boss one time with Spider-Man in Erangel ဆိုရင်မှပေါ်ပြပေးရတာရှိပါတယ်ဒါတော့တကယ်ချင်းတော့ Erangel မြေပုံရဲ့ Spider-Man mode ကိုဆော့ရမှာဖြစ်ပါတယ်အဲ့မှာကြည့်မယ်ဆိုရင် Melta Power နေရာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့မှာတွားရမှာတကယ်ချင်းတော့ boss တကောင်ကိုတန်ရမှာပဲဖြစ်ပါတယ်ဗျာအဲ့မှာကြည့်မယ်ဆိုရင်ဆက်ရုပ်လိုပုံစံပေါ့ဗျာဒီကျွန် boss တွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော် boss တကောင်ကိုတက်လိုက်တယ်ဆိုရင်တော့တကယ်ချင်းတော့ဒီ mission က complete ဖြစ်သွားပါလိမ့်မယ်ဗျာဒီမှာကျွန်တော်အလဲမှာဘာဖြစ်လဲဆိုတော့ကျွန်တော် boss တကောင်ကိုတက်ပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့ကျွန်တော် mission ကပြည့်တာမျိုးမရှိပါဘူးဒါပေမဲ့ game ကိုကျွန်တော်ပိတ်ပြီးမှပြန်ထွက်လိုက်တော့ဒီ mission ကကျွန်တော်ပြည့်နေတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု mission ကိုကြည့်မယ်ဆိုရင်တော့ open one web crate ဆိုရင်မှပေါ်ပြပေးထားတာရှိပါတယ်ဒီမှာကျွန်တော်ဒါကတော့ဘာကိုပြောရလဲဆိုတော့တကယ်ချင်းတော့ web crate ကိုပေါ့ဗျာတစ်ခါဖွင့်ရမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် web crate ကိုကြည့်မယ်ဆိုရင်တော့ Spider-Man mode မှာတွေ့မြင်ရမှာဖြစ်ပါတယ်နေရာအများစုမှာတွေ့မြင်ရမှာဖြစ်ပါတယ်နည်းနည်းကျွန်တော်နာမည်ကြီးတဲ့နေရာတွေပေါ့ဗျာကျွန်တော်လက်ရှိရောက်ရှိနေတာကတော့ school ပဲဖြစ်ပါတယ်ဒီတောင်းမှာကြည့်မယ်ဆိုရင်ဒီလိုပုံစံကျွန်တော် web crate ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် web crate မှာပေါ့ဗျာဒီ pink ကိုရင်ကိုတကယ်ချင်းတော့တက်နေပြလိုက်ပါဒီကောင်ကျွန်တော်အောက်ချလာမှာဖြစ်ပါတယ်ဒီကကျွန်တော်ပုံးကိုတစ်ခါဖွင့်လိုက်တယ်ဆိုရင်တကယ်ချင်းတော့ဒီ mission က complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီမှာပဲကျွန်တော်ပုံးထဲမှာကြည့်မယ်ဆိုရင် spider ball လို့တခြားပေါ့ဗျာ spider man နဲ့ပတ်သက်တဲ့ item တွေတွေ့မြင်ရမှာဖြစ်ပါတယ်ဒါတွေအကုန်လုံးတကယ်ချင်းတော့နည်းကောက်ပါဒါတွေကကျွန်တော်လာမယ့် mission မှာအတော့ဝင်မှာပဲဖြစ်ပါတယ်ဗျာ okay ဒီမှာကြည့်မယ်ဆိုရင်ဒုတိယတစ်ခုကျွန်တော် mission ပဲဖြစ်ပါတယ် use the spider web ball one time ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ကျွန်တော်ခဏရရှိတဲ့ပေါ့ဗျာဒီကဆို spider web ball ဆိုတာရှိပါတယ်ဒီကောင်ကတကယ်ချင်းတော့တစ်ခါကျွန်တော်ပြစ်လိုက်တယ်ဆိုရင်တော့ဒီ mission ကလည်းကျွန်တော်အလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင် use the web shooter one time ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒါကတော့ပါလဲဆိုတော့ဒီက web shooter ပေါ့ဗျာ spider man ပြန်နေဟောတကယ်ချင်းတော့တစ်ခါအသုံးပြလိုက်တယ်ဆိုရင်တော့ဒီ mission ကလည်းကျွန်တော်အလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်အဲ့လိုပုံစံနဲ့ပေါ့ဗျာတကယ်ချင်းတော့ဒီက spider man no way home ကျွန်တော် achievement mission ကိုကျွန်တော်အလွယ်တကူဖြည့်လို့ရတာပဲဖြစ်ပါတယ်ဒီလိုမှကြည့်မယ်ဆိုရင်တကယ်ချင်းတော့ဒီက mission တွေဖြည့်တဲ့အခါပေါ့ဗျာတခုသတိထားရမှာဖြစ်ပါတယ်အဲ့ဒါတော့ပါလဲဆိုတော့ mission တွေဖြည့်ပြီးသွားပြီဆိုရင်မှ game leader နဲ့ကျွန်တော်တစ်ခါတည်းအေးစမလို့ပါနဲ့ပွဲပြီးတဲ့အထိဆော့ပါဒါမှမဟုတ်လေကိုယ်ကတည်သွားတဲ့အထိဆော့ပါအဲ့လိုပုံစံပေါ့ဗျာပွဲပြီးအောင်တော့ဆော့ဖို့လိုပါတယ်ဗျာဂျားထဲမှာကျွန်တော်ရုပ်တရက်အေးစလို့လိုက်တယ်ဆိုရင်တကယ်ချင်းတော့ဒီ mission တွေဖြည့်ပြီးသွားပြီဆိုရင်တော့မှဒီ mission က complete ဖြစ်မှာမဟုတ်ပါဘူးဗျာအဲ့လိုပုံစံနဲ့တကယ်ချင်းတော့ achievement point 20နဲ့နောက်တစ်ခါ supply grade coupon တစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တယ်ဒီ Spider-Man No Way Home achievement mission ကိုလည်းအခုဆုံးဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ